Hello, Minglawa. Turut ini. Hello, Minglawa, Minglawa, Muru. Yes. Caya lah. Caya lah. Caya jawab ya, Bino. Home. Oh. Ini view yang kau ni, no. Home apa ni itu lah. Tanjat lah, ni cakap lah. Newin, newin lah. Newin, newin. No. No ni newin. Tanjat lah. Clear pula dah. Siapa tu cakap? Yang jauh bina, tadi saya cakap lah. Oh, kau, kau dah sini cakap lah. Kau, siapa sahaja yang jauh bina, pada di mana wifi ni ni, aku pilih kaza kah hotel mah. Cakap no, sini cakap no, cakap lah, cakap no. Ini ayam mai deh, oh mah ini dia siapa ni dia ini. Oh my ini, yes. Daro, terus di pinai kanza kah. Daro main huai file. Oh, belum biar mana. Main di mana breakfast sahre, dah huabo. Ah, receptionnya di mana sih? Dalam seru deh lah. Hoba kah ini mah. Ho kan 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 semua. Tu ya no, caya le. Okay. Thank you, oh my pinai ini. Tu ya no, alo. Yes. Minglawa. Minglawa, minglawa. Okay, okay, come on. Yeah, yang lari, no, yang lari. Yuruga. Huma, guna huna wa piu lady, wa kong piu lady. Eh, ini yang asyik lumut tak cuci lari, huma. Kona huma, tuai alip sini. Internet ga IT, nene whip sini dia, dia. Aku di nama orang malu bini ya, malu ini nene mah pepia doa. Eh, guna huna wa kong ini sini. Ada pun dia, apa bini nene. Ini aku tak try bini, miao. Umiyah lo dibagi kupian lah. Okay. Oh hallelujah. No no we are the theater man. Mana mah? Ijan eh no? Ijan eh? Oh ni alif je dibagi kupian. Tada hallelujah. Ini yang ini. Ini yang ini lo mana ya? Barisan biar mana ya ini? Allah lah. Mana ya ni caw naik jom barisan biar Allah lah. Dah macam Yesus lah, no. Biar wujud no, lalu dia kau mah. Oh, belau beri, belau beri, no. Wujud no, lalu dia kau mah. Alam, oh, Norway, Norway jangan dia ubah, no. Oh, Norway lumiole dia ubah. Tu soalnya, air tak kali le lumiole cina lah. Tu dah dah mah, tu bi, no. Siapa ni ada le share lo beri jenah, dera. Air kali le ya, lumiole. Ada belau beri le, sesiene, no, masih di le. Tuka bermaskan nama leh, tuan Norway lumiu pide, no. Tapi siapa di mana ni dah ini nukar orang Wingan, tu la naro le. Naro ni kama tu cuma something tu kan sah, no. Tu hutan luar tu cuma dua biru, di mana tu balai, di balai drum drum mana le tu jauh de, no. Drum mana tu, di Norway ni kan drum mana longgar de, laga wo, no. Longgar de labau, tapi macam di bawah, di mana U M Y C ni mana lalu de, tu ai mana dua jah. So, kalau dia lumia cium sangat deh, no. Terus, ayam terus, English lu natau ne, umah English lu lahore deh, English lu terus nahle deh. Tapi nahle lah versi deh, no. Nengen om TV, tapi om sekarang apa file? Tapi om tengok berapa episode ne, no. Tiada yang nengen om, bukan om TV le, sekarang om TV, the goma di deh. Hallelujah. Amin. Enak usia ni, tadi kan ni. Hobi no terus tuan deh, lumia deh, no. Terus ni ayam, EU MIC tuan jah deh, lumia deh. Di drum memalai, no tua jare, kau malai, niaya le, emah dulu pior jare, banyak jare, tapi pioran le lumia orang, macam tu no, aje je lumia boleh je, aku aik kelilia, emah tua le, tu malu lumia lah, bapa lo le, tu terah bapa pun le so, tu ka, tua lo pun le pioran no, siapa le labi cuni le, tu ka, lanah tau le, siapa bapa sabar le so, di kelilia, siapa flow le ma, oh flow le ma, oh pai iru no, nine nine lo, zazoro Akol eh, siapa sih dia ni awak? No, oh, problema. Longgar ni nampak jauh. Air problema siapa? Nukar tu, wingar tu, dibaga, di balai. Aku jauh nak akol eh. Mido. Aku jauh ni mula ni nampak mewah. Akol eh,
step well stepping out ပါဘူးဗာလဲအာခုနပဲရေးတော့ရေးလိုက်တယ်ခဏပြန်ကြည့်လိုက်အောင်မယ်အာဒီမှာဆရာဟိုတင်လာတာရှိတယ်ခဏလေးဆရာရောက်နေမျိုးကဗာလဲအာဟုပြောပြီးစမ်းပါအောင်အာဟုကလည်းမကြည့်နေတယ်အာဟုအာဆရာရောက်နေမျိုးဗာလဲအာ drumman drumman ဟောပါ drumman မဟုတ်ပါဘူး drumman ကသူတို့လုပ်တာဟို UMC လုပ်တဲ့နေရာအခုကဗာလဲအာအော် Langerson Langerson sorry အခုဆရာရောက်နေနေရာ Langerson နော်ဆရာလွန်ခဲ့တဲ့နှစ်ပတ်ကျော်လောက်ကဆရာတို့ဟိုးဟိုမှာ Florence ဆိုတဲ့နေရာလေးမှာဆရာတို့နှုတ်ပတ်တော်ဝင်ခဲ့တယ်အဲ့တော့အဲ့ Florence မှာအဲ့ကလေးလေးကလာတယ်သူ့ကောင်မလေးကကချင်မလေးပေါ့နော်ကချင်ကောင်မလေးနဲ့သူက boyfriend girlfriend လေးပေါ့ girlfriend လေးပေါ့ boyfriend ပေါ့နော်ဆိုတော့ကလေးကခေါ်လာတယ်ပါလာတယ်ဆရာလည်းအဲ့တုန်းကဘာမှလည်းခေါ်တာပါเนาะဒီမှာလဲဘာသာပြန်ပြီးတဲ့သူကလဲအာသူကတော့ဘာသာနည်းနည်းပြန်ပြီးတယ်ဒါပေမဲ့အဓိကဘာသာပြန်တာဘာသာစကားအရေးမကြီးဘူးအရေးကျက်သူဘာကန်ဆာလဲဆိုသူကဘာပြောလဲဆို something ဝိညာဉ်တစ်ခုသူခန်ဆာရတယ်ဆရာနဲ့တွေ့တဲ့အခါမှာဆရာနှုတ်ဘက်တော့ဝင်ရတဲ့အခါမှာเนาะသူတစ်ခုခု holy spirit ရဲ့အလုံးလုံးချင်းခန်ဆာအဲကြောင့်သူကအခုအဲ့ problem မှာလာပြီးတဲ့အခါမှာအခုဒီမှာလဲထပ်ပြီးတော့ဒီလန်ကဆုံးမှာလဲတကယ်ဆိုတော့သူတို့နေတဲ့နေရာပေါ့နော်။တရားဒါပေမဲ့သူတို့နေတဲ့နေရာဒီကနေသူက3နာရီဝေးတယ်။အခုဆရာရောက်နေတဲ့နေရာနဲ့သူနေတဲ့နေရာ3နာရီဝေးတယ်။ဒါပေမဲ့သူရောက်အောင်လာပြီးတော့ဟိုနေ့ကလည်းအိမ်တိမ်မှာဆရာအာဗာလဲအာ home sale လေးလုပ်တာ။အဲ့မှာလာတယ်။လာပြီးလာထိုင်နေဆရာလည်းဘာမှလို့ဝဲဟောတာ။အဲ့နေရာဆိုပို့ဆိုးတယ်ဘယ်သူမှဘာသာမပြောင်း။ဘာသာပြောင်းမှလည်းမရှိဘူး။ဘာလို့ကို့ညီကောင်မတော်ရယ်များတော့နော်။ဘာမှလို့ဝဲဟောတာ။ဒါပေမဲ့သူကဝိညာဉ်တစ်ခုခံစားနေရတယ်။အဲ့နဲ့သူကဆက်လိုက်လာလိုက်လာပြီးတော့အဲ့ဒါသူကမနေ့ကအာဘာဒီဇာခံမယ်ဆိုတော့သူလည်းသူအဲ့မှာဆက်လိုက်လာဆွေးနွေးတယ်သူဆူတောင်းကျင်တယ်တဲ့ဘာဖြစ်လို့ဆူတောင်းကျင်လဲဆိုတော့တခုခုသူဝိညာဉ်ထဲမှာလွတ်မြောက်မယ်ဆိုတော့သူသိတယ်နော်ဆရာဆူတောင်းပေးရင်ဆရာတခုလုတ်ပေးရင်ရမယ်ဆိုတော့သူကလိုက်လာအဲ့ဒါနဲ့သူတဲ့အဲ့ခန်းထဲမှာစကားပြောတော့သူအဓိကဒီကလေးကဘာဖြစ်လဲဆိုတော့အသက်18နှစ်တော့သူကဒီမကောင်းတဲ့ movie တွေအများကြီးကြည့်တယ်သူဖိုနိုဂရဖီကြည့်တယ်နော်ဒါတွေကြည့်တယ်အဲ့ဒီမကောင်းတဲ့ဟာတွေပေါ့ဗျာဒီဘာမှလို့ပြောရရင်တော့ဘလူးကားတွေပေါ့နော်ဒါတွေကြည့်ရရန်ကြည့်ပြီးတော့အဲ့တော့ဆွဲလမ်းမှုပြင်တယ်အဲ့သူလွတ်မြောက်ချင်တယ်သူမလွတ်မြောက်ဘူးဟိုတလောလည်းသူတို့သွားတယ်ဟိုမှာဟိုခုနပြောတဲ့ drummer ကိုသွားတယ်နော်အဲ့မှာ UMC တွေသူတို့သွားတယ်ဒါပေမဲ့သူတို့ပျော်တယ်တဲ့ဒါပေမဲ့အဲ့မှာလွတ်မြောက်ချင်မခံစားအောင်အဲ့တော့သူကအခုထက်လာတယ်ဆရာကြီးကိုဆရာကဘာမှလို့ပဲဟောတာနော်ဟို UMC ကမှဟိုမှာဗာလဲအင်္ဂလိပ်လိုပဲဟောတာနော်သူတို့နားလေတယ်တော်ဆရာဘာကူနားလဲသွားလဲဆိုတော့နှုတ်ပတ်တော်ကနော်နှုတ်ပတ်တော်ကြောင့်ပြောချင်တာဆိုတော့ဘယ်သူမှလည်းဟိုဟာဖြစ်တာမဟုတ်ပါဘူးဒါ reality ကိုပြောပြတာသက်သေခံတာခလေးတွေသွားတယ်ပျော်လာပျော်တယ်တဲ့ဆိုတော့အခုက crusade လုပ်တာပျော်ဖို့ဖြစ်တယ်မဟုတ်ဘူးအဓိကဝิญဉ်လွတ်မြောက်ဖို့လုပ်တယ် hallelujah ဆိုတော့အဲ့မလွတ်မြောက်အောင်အဲ့ခလေးကအဲ့ဒါရောက်လာပြီးတော့သူဘာဖြစ်လဲဆိုတော့ခုနပြောတယ်နှာဘူးကားတွေကြီးတယ်မကောင်းတာတွေကြီးတယ်အဲ့ဒါကိုသူလွတ်မြောက်ချင်တယ်ပြီးတော့သူ့ရဲ့ကောင်မလေးကိုသူရမ်းချစ်တယ်ဒီကချင်မလေးကိုသူရမ်းချစ်တော့သူကဒီကောင်မလေးကိုလည်းလက်ထပ်ချင်တယ်ယူချင်တယ်အဲ့လိုမျိုးတွေပေါ့နော်အဲနောက်ပြီးတော့သူမသိတာလည်းမေးတယ်အာငါတို့လက်မထပ်ဘဲနဲ့အိတ်လို့ရလားတို့အာလို့လို့ရလားအဲ့လိုမျိုးပေါ့နော်သူမေးတာအများကြီးပဲအဲ့ဒါလည်းဆရာလည်းတရားစကပြန်နဲ့ပြောပြတယ်သူပြောပြတယ်ဒီຢာတွေကဘုရားသခင်မနစ်သက်တဲ့ຢာတွေဖြစ်တယ်เนาะဒါကြောင့်မလို့လွတ်မြောက်ခြင်းလိုတဲ့ဒီຢာတွေကနင်းပြစ်လည်းမဟုတ်ဘူးเนาะနင်းတို့အแทမှာချုံနောင်နေတဲ့ຢာတွေဖြစ်တယ်ဆိုတော့အဲ့ဒါနဲ့မနစ်ကဒီလွတ်မြောက်ခြင်းနဲ့ပတ်သက်တဲ့ဗတ္တိဇံကိုခံယူကြတယ်အဲ့မှာဒီကလေးလက်လာခံယူတယ်เนาะမနစ်ကကျွန်တော်အခုဓာတ်ပုံလေးတင်ထားပါတယ်เนาะကျွန်တော်ဟိုထွန်းထွန်းအဲလေးအကောက်မှာကျွန်တော်တင်ထားတယ်เนาะအဲ့မှာဟိုအဖြူကောင်လေးတယောက်ပါလေအဲ့မှာကြည့်လိုက်အဲ့ကလေးလေးဆိုတော့အဲ့ကလေးလေးကအာဒီမှာလည်းဆရာပြလို့ရတယ်ဓာတ်ပုံလေးနဲ့ပြရလေးအဲ့ကလေးကပြောနေတာပါလဲဆိုအခုသူအရန်ကိုခန်းစားရတယ်သူတို့ကပါလေအရန်အေးတာတော့မနေ့ကဆိုတော်တော်အေးတာတော်တော်လေးအေးတာဒါဒီတရားလူတွေဆိုသိတယ်ဟာရေးလဲအေးတာဒါပေမဲ့ဘလောက်ပဲအေးတော့သူရောက်အောင်လာတယ်ပြီးတော့သူကပြောသလားအရန်အေးတာအဲ့နေမင်းနေငါ့ကိုဗတ္တိဇာပေးတဲ့ချိန်မှာငါလုံးဝမအေးတော့မနဲ့ငါရေးလဲပူလောင်နေတယ်တဲ့ပူလဲဆိုအဲ့ရေးကပူနေတာအမှန်ရေးရပူတာဟုတ်ရေးရအေးစက်တာဒီမှာအခုရေးလဲအေးနေတယ်ဒီမှာနော်ဝေမှာအခုစအေးနေပြီနော်အမအူဆရာတော်ကမှမှာဒါအေးခဲတော်ကြီးမျက်နှာတော်အသားတော်ညည်းနေဒီမှာအပြင်မှာဟိုအလင်းရောက်လို့အပြင်မှာထွက်လို့တာနော်ဆော့အញ្ញအေးနေဆော့အဲ့ဒါသူရောက်လာခံယူတယ်ခံယူတဲ့ခါမှာသူဘာဖြစ်လဲဆိုသူဘာခံစားရလဲဆော့ဟိုခုနပြောသဘောနော်ဖခင်ရဲ့ဝိညာဉ်တော်အလွတ်လို့တော့တန်ရှင်သောဝိညာဉ်တော်အလွတ်လို့ဒီကောင်လေးဒီကလေးလေးဒီမှာအဖြူလေးတွေ့လား
เอ้ไอ้คลีเลไอ้คลีเลไอ้ดิคลีเลด้วยด้วยอ่ะล่ะไอ้ด้วยอ่ะเนาะเอโอเคเอ้ดิคลีเลดิคลีเลตูก็เซ็กซ์เนี่ยปัดแต่เดวิญญาณโซตูมา6หนองเนี่ยขึ้นนี่แหละตูไม่รู้หมะวูดาเวอะผุนี้เนี่ยเป็ดเลยเปียจ้ะจ้ะปมารีโหลหมอปมารีอ่ะเลนเนี่ยเนี่ยลาวๆเนี่ยเลนนี่จ้ะกูไม่หลุดตาแล้วกูไม่ติดตูပြောเลยตูตั้วเลยเด้ดาเวเปียวเลยเด้ไม่รู้หมะวูเด้ตูตั้วเลยมาครูเซ็กกูตั้วเลยฮัลโหลอังกฤษโหฮ้อเด้ဒါကြောင့်ဆရာပြောတယ်နှုတ်ကွက်တော်ဟာဆရာပြောတော့မဟုတ်နှုတ်ကွက်တော်ကပြောတာဘုရားသခင်နိုင်ငံတော်ဘာမှမတည်ဘူးလေစကားမှမတည်ဘူးဟာလေလုယာဘာမှတည်တယ်တကောမှတည်တယ်မှတ်ထားအဲ့ဒါဟုတ်ပြီနော်ဒါကျွန်တော်ပြောတာမဟုတ်ကျွန်တော်လုံနေတယ်မဟုတ်နှုတ်ကွက်တော်ပြောတာဒါကြောင့်မလို့တခါလေကျရင်အင်္ဂလိပ်စကားဘာသာစကားတက်လို့မဆိုင်ဘူးနော်ဝေစကားဘာသာတော့မဆိုင်ဘူးဗျတင်မချမ်းသာပြောပြီးသားဘာသာစကားလည်းမဆိုင်ဘူးတကောဆိုတာကဘုရားနဲ့ပဲဆိုင်တယ်အာမင်နော်ဒါကြောင့်မလို့ဘုရားသခင်နိုင်ငံတော်ကဘာမှမတူလဲစကားမှမတူဘာသာစကားမတူကချင်စကားကရင်စကားမွန်စကားရခိုင်စကားဗမာစကားဟာလားဘာစကားရှိသေးလဲဟိုအင်္ဂလိပ်စကားဂျာမန်စကားနော်ဝေးစကားမဆိုင်ဘူးဘယ်ဘာသာစကားနဲ့မှမတူဘုရားသခင်ဤနိုင်ငံတော်ကဘာမှပဲတည်လဲတကိုးနိုင်တည်ရယ်ဟာလေလုယာဒါကြောင့်ဒီကလေးကမနေ့ကလာပြီးတော့ဒီတကိုးနဲ့သက်ဆိုင်တဲ့ယောက်လာခံယူတယ်သူမနေ့ချက်ချင်းခံစားရတယ်သူ့အသက်တာထဲမှာအောင်းစရာကောင်းတဲ့ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းလွတ်မြောက်ခြင်းသူခံစားရပြီလေစပြီးတော့ဟာလေလုယာဆိုတော့ဒါကြောင့်ဒီနေ့ကျွန်တော်ပြောပြချင်တယ်ဒီမှာအောဘယ်ကဘုရားကဒီနော်ဝေနိုင်ငံမှာအလုပ်လုပ်တယ်နော်ဒါကြောင့်ဆရာပြောချင်တာကတခါလေးကျရင်ကောင်းပါလေလူငယ်တွေအတွက်ခုနလှုပ်ပေးတဲ့ဆရာတွေအတွက်လည်းကျေးဇူးတင်တယ်လူငယ်တွေကို crusade လှုပ်ပေးတယ်လူငယ်တွေကိုဟာဘယ်လိုခေါ်မလဲဟိုဝิญဉ်နိုးထမ်းမှုပွဲတွေလှုပ်ပေးတယ်ကောင်းတယ်ကောင်းတယ်ကောင်းတယ်သွားပါဆရာလည်းအားပေးတယ်လူငယ်တွေဒါဟိုအရက်ဆိုင်တို့ဟာမကောင်းတဲ့နေရာမှာရှိတာလေအတူတူဒီဝิญဉ်နိုးထပွဲတွေသွားတာကောင်းတယ်ဒါပေမဲ့ခုနပြောလို့ဟာကျွန်တော်တို့အဲ့ပွဲလေးသွားတာပျော်တာတော့နေတော့ပြီးလို့မဟုတ်ဘူးโอเคတငယ်ချင်းတိတိရအောင်ပြီးဖို့မဟုတ်ဘူးကျွန်တော်အသက်တာမှာတကိုးရဖို့လိုတယ်ဟာလေလုယာเนาะနိုင်ငံတော်ရဖို့လိုတယ်နိုင်ငံတော်လည်းရောက်ဖို့လိုတယ်ဆရာအမြဲပြောတယ်နိုင်ငံတော်ဘာမှတည်လဲစကားမှမတည်ဘူးဘာမှတည်လဲတကိုးမှတည်တယ်ဟုတ်ပြီเนาะဒါကြောင့်ဒီနေ့အရောက်စီတိုင်းဆရာပြောချင်တာကအရောက်စီတိုင်းဘာဖြစ်လဲတကိုးမှတည်တယ်ဒါကြောင့်ဒီနိုင်ငံတော်ကတကိုးမှတည်တယ်အဲ့ဒီအကြောင်းကိုကဘာလို့ဖို့လိုလဲမသိအေးလိုက်တာခဏလေးဟိုးဒီကောင်ပြည်လို့မရဘူးဒီကောင်ပြည်လည်းမရရေးလည်းအေးတယ်ပြပင်လည်းနားနီးတော့လေရသူတို့ပြောမြောက်မြောက်လေလာတောင်းလေလာအဲ့လေလေးရှိရယ်အဲ့လေရရေးလေအေးလာโอเคဆိုအဘိနောဖျားသခင်နိုင်ငံတော်ကကြီးကြီးတဲ့ကျွန်တော်နိုင်ငံတော်တွေရောက်ဖို့လိုတယ်เนาะအခုသူဖြင့်လူငယ်တွေလူကြီးတွေကျွန်တော်တို့ကဘုရားကြောင့်ပဲရောက်တယ်တခါလေကျရင်ခရုစိတ်ပွဲပဲရောက်တာနိုင်ငံတော်တွေရောက်တာမဟုတ်ဘူးโอเคအဲ့ဒါကျွန်တော်ကိုဝင်းချင်းပြောင်းမြောင်မြင်ပေးတာဟိုဖွင့်ပြတာเนาะအရေးကြီးတာအရောက်စီတိုင်းလူငယ်လူကြီးအယွမ်းနဲ့မဆိုင်ဘူးကျွန်တော်နိုင်ငံတော်တွေရောက်ဖို့လိုတယ်နိုင်ငံတော်တဲရောက်မှဘာဖြစ်လဲလူမြောက်ချင်ရမှာမဟုတ်ရင်မလုပ်ဘူးအာဒီနေ့အရန်ကြောက်ဆရာကောင်းတယ်တကယ်လူငယ်လေးတွေသူနေ့တိုင်းကြည့်တယ်တဲ့ဆက်ဆက်ပတ်သက်တဲ့အရာတွေကြည့်တာဗောကလေးတွေပဲเนาะဒါဝิญဉ်ဆိုးကသူ့ဘာလို့လဲဆွဲဆောင်လဲပြီးဘာလို့ချင်လဲသူ့မှာကြည့်ပြီးမပေးဘူးသူ့ဘေးမှာရှိ girlfriend ကိုသူကလက်တက်ဆန်းချင်တာအာသူကဒီလိုလာတာဟုတ်ပြီเนาะဆိုတော့ပြောချင်တာကဒီနေ့အဲ့အရာတွေကလူမြောက်ဖို့လိုတယ်ဗျဒါကတော့စာတန်ကတော့သူ့လို့သူလို့မှာပဲโอเคสารังก็จังหวะไม่เปียวตุลุตุลุเลยตัวตัวตาวันเจเลยสารังだแม้อี้เจอ่ะจังหวะพยาธาทุนเนี่ยจังหวะก็เลยตาวันเจโหลเลยบาโลโหลเลยနိုင်ငံတော်တဲကိုလူတွေရောက်ဖို့ရည်ကြီးတယ်ဟာလေလုယာနိုင်ငံတော်တဲရောက်မှလုံုံချင်းဖြစ်တယ်နိုင်ငံတော်ဆိုဘသူပြောလဲခရစ်တော်ကိုပြောတာโอเคเนาะနိုင်ငံတော်ဆိုခရစ်တော်ပြောပမာလဲနိုင်ငံကျွန်တော်တို့အแทးတဲမှာတီးဖို့လိုတယ်ဟာလေလုယာဘုရားကတကိုးတော်နဲ့เนาะအလုလို့တာဝิญဉ်နဲ့အလုလို့တာသူ့ရဲ့ဝิญဉ်မရင် तू ਨੇ မဆိုင်ဘူးဒါကြောင့်ဆရာကဘာရိဇံပြေးရဆိုအလကားဟိုလုံနေအောင်မဟုတ်ဘူးโอเคบาลงเนี่ยแหละพญาနိုင်ငံတော်เนี่ยแท้နေတာလူတွေကိုพญาနိုင်ငံတော်เนี่ยแท้နေတာโอเคဒါကြောင့်သူကြီးอ่ะน้ําမလဲရှောက်ပြီးတော့บาผิดတယ်ညာผิดတယ်တစ်ခါခိုင်းနှစ်ခါခိုင်းသုံးခါခိုင်းเฮ้ยမပြောနဲ့ခင်ဗျာဘာမှน้ําမလဲမပြောနဲ့တစ်ခါခိုင်းအဲ့တစ်ခါခိုင်းမားတယ်နှစ်ခါအဲ့ဒါဘာသာရေးကျွန်တော်မြန်မာနိုင်ငံဘာဖြစ်လို့နှစ်ပေါင်း200ကျော်မှာအခုတက်တိဒုက္ခတွေရောက်နေတယ်ဝิญญาณမှာနောက်ကျခဲ့လို့မိတ်ဆွေအဲ့ဒါဘာသာရေးထဲမှာပဲရှိတယ်ခရစ်တော်သာသနာမြန်မာနိုင်ငံမှာဘာသာရေးရများတယ်ဒါကြောင့်ခင်ဗျားတို့တိုင်းပြည်လဲကြံခဲ့တာလူတွေလဲကြံခဲ့တာကျွန်တော်အခုသိသွားပြီဒါကြောင့်ကျွန်တော်အခုရေလဲကိုအမုန်းခံပြီးတော့စတေးခံပြီးတော့ကျွန်တော်အချိန်ကုန်ကန်ပေါ့အကုန်ပေးရတာကျွန်တော်ပေးဆက်ခြင်းနဲ့ကျွန်တော်တော့အဖို့ကပေးပြီးတော့ကျွန်တော်အမုန်းခံရတယ်ကဲ့ရဲ့ခံဝေဘာခံအဖို့ကပေးပြီးကျွန်တော်ဒီနေ့ဝิญဉ်တွေကိုကျွန်တော်အဲ့ဝิญဉ်ရရမှာတိဆောက်ပေးနေတာကျွန်တော်သိသွားပြီအာခင်ဗျားဗျာကျွန်တော်အများအားပြောတယ်အခုကိုရီးယားနိုင်ငံ top ဖြစ်သွားပြီဘာလို့လဲသူတို့ဝิญဉ်ရေးဘာသာရေးနဲ့မသွားဘူးကျွန်တော်မြန်မာနိုင်ငံခရစ်တော်သာသနာရောက်တာနှစ်ပေါင်း200ကျော်ဘာသာရေးတွေရောက်သွားတာသိရောခရစ်တော်သာသနာဘာသာရေးတွေရောက်သွားအဲ့မှာသိတာဘာသာရေးဆိုတာသိတယ်
ဒါကြောင့်ဆရာအမြဲပြောနေတာကျွန်တော်မစော်ကားပါဘူးเนาะမစော်ကားဘူးဒါကြောင့်ဆရာအမြဲပြောတယ်တန်ဖိုးရှိတဲ့ကာကြီးတစီမိတ်ဆွေကိုပေးတယ်အဲ့ကစီနဲ့မောင်းတာစီမရှိရင်ပြန်မလုပ်လို့ရမယ်ခင်ဗျတန်ဖိုးပဲရှိတယ်ဘာမှအရွေးမရှိဘူးဒီတိုင်းပဲကျွန်တော်မြန်မာနိုင်ငံမှာခရစ်တော်သာသနာရောက်လာနှစ်ပေါင်း200ကျော်ပြီတန်ဖိုးတော့ရှိတယ်ဒါပေမဲ့ဘာပဲအရွေးမရှိဘူးစီမှမရှိတာစီစော်ပါလေတမန်ကျမ်းစာမှာစီစော်ပါအောင်ပြောတယ်ဝိညာဉ်ကိုပြောတာဝိညာဉ်ကိုအသုံးမပြုဘူးဝိညာဉ်ကိုလက်မခံဘူးတွားပြီဗောခင်ဗျအဲ့ကအရွေးမှမရှိတာဒါကြောင့်နှစ်ပေါင်း200ကျော်ပြီပြောင်းလဲတဲ့လူကြီးဘယ်နှယောက်ရှိလဲအာခံမော်လူ100သန်းမရှိဘူးလူကအယောက်ပေါင်း55ဗာလဲ55သန်းရှိတယ်အခုလူ100သန်းဘူးတတိမပြောင်းလဲသေးဘူးကြည့်ဟာမုံတီးခြင်းနေနဲ့အာဒုက္ခတွေနဲ့တပ်ဖြတ်ခြင်းနေအချင်းချင်းလဲမုံခရိယံချင်းချင်းလဲမုံဖခင်ကြောင့်ချင်းချင်းလဲမုံအာသူပြောတာပဲမှန်တယ်ငါဖခင်ကြောင့်ပဲမှန်မယ်ဟာဘာတွေလဲမသိဘူးရရှုပ်ချက်တွေကတ်ကုန်တာအိုးမိုက်ဂါဘာလို့အသက်မှမရတာအသက်ရတဲ့လူအမှန်တရားနဲ့မသွားတော့ဘူးအသက်နဲ့သွားတယ်ဟာလေလုယာအာမင်စီရှိသွားတဲ့သူကမတူဘူးအခုဒီနေ့လူတွေလွတ်မြောက်ခြင်းလို့လားအဲ့ဒါပဲဒါကြောင့်လို့ဘုရားသခင်နိုင်ငံတော်စကားမှမတည်ဘူးစကားသာတည်တာကျမ်းစာတွေပဲစွတ်ပြောနေတယ်ကျမ်းစာတွေကခင်ဗျဘာမှလုံးလို့မရဘူးโอเคအဲ့လိုပြောလို့ကျမ်းစာတော့ကျွန်တော်စော်ကားမှမဟုတ်ဘာမှလုံးလို့မရဘူးဆိုတော့ပြောနေတာစာနဲ့သွားလို့မရဘူးဘုရားသခင်ဒီနာဝဉ္ဉင်ဖြစ်တယ်ကိုကိုွယ်တော်သူမှန်မြောက်လို့နာဝဉ္ဉင်လောက်တစ္ဆာနဲ့ကိုကိုွယ်အောင်ကိုကိုွယ်တဲ့ဘုရားစာသားမဟုတ်ဘူးစာအုပ်နဲ့သွားလို့မရဘူးဒါကိုပြောနေတာโอเคကိုွယ်တဲ့ဘုရားနာဝဉ္ဉင်ဘုရားတကောရှင်ဟာလေလုယာเนาะစာလံကျအခန်းကြီး90အငယ်1မှာဘာပြောလဲအမြင့်ဆုံးသောဘုရားအနန္တတကောရှင်ဘုရားဘာဘုရားလဲအမြင့်ဆုံးသောဘုရားအနန္တတကောရှင်ကိုွယ်တဲ့ဘုရားလည်းကြည့်အောင်စာအုပ်ကြီးပဲလို့တာအဲ့မှာစာအုပ်တိုင်းသွားတော့သေကုန်ပြီကွဝိညာဉ်တွေဒါကြောင့်ကျွန်တော်ပြောတာအခုလူငယ်တွေများသွားလူတွေမလွတ်မြောက်ဘယ်လွတ်မြောက်မလဲတကောမှာမခံရတာမရဘူးနိုင်ငံတော်မတည်ဘူးလေနိုင်ငံတော်လည်းမရောက်တာနိုင်ငံတော်မရောက်မလွတ်ဘူးကျွန်တော်လည်းမလွတ်ဘူးနိုင်ငံတော်လည်းမရောက်ခင်အတူတူပဲဒီနေ့နိုင်ငံတော်ကျွန်တော်ထဲမှာလာတည်တဲ့တွေ့ကျွန်တော်လွတ်မြောက်သွားတာဒါပဲရိုးရိုးလေးအဲ့ဒါကိုကျွန်တော်ပေါ်မှာပြသလိုက်ပေးနေတာကျွန်တော်ဖျားခိုင်းတယ်ရေနဲ့လို့နော်တိယောငါပါဖြစ်လေတိယောငါအခန်းကြီးဘယ်လောက်လဲငယ်ရှင်းပါတိယောငါ sorry တိယောငါအခန်းငယ်ဘယ်လောက်လဲရှင်းပါဘာပြောလဲမြေကြီးပေါ်၌လေမြေကြီးပေါ်၌လေဘာမှလဲမြေကြီးပေါ်နေတယ်ဒီခါလေးမှာအဲ့လိုရှုပ်မှဆိုလို့ဒီခါလေးပြောနေတာတိယောငါမှာဘာပြောလဲမြေကြီးပေါ်၌လဲကဲကျွန်တော်ဖတ်ပြမယ်နော်ဒီနှုတ်ကတော့ခဏခဏပြောတာလူတွေကမမြင်လို့ကျွန်တော်ပြောနေရတာဘယ်မှာလဲမြေကြီးပေါ်၌လဲအငယ်ရှင်းမှာတိယောငါအငယ်ရှင်းမှာမြေကြီးပေါ်၌လဲဝိညာဉ်တော်တစ်ပါးရေတစ်ပါးအသွေးတစ်ပါးတသက်ခံ၃ပါးရှိ၍ထို၃ပါးတို့သည်တညီတညွတ်တီဖြစ်ဤတဲ့ပြောချင်တာပါလေအခုမြေကြီးပေါ်မှာစာမပါဘူးစာအုပ်မပါဘူးစာအုပ်ကြောင့်မပြောဘူးဝိညာဉ်တော်တပါရေတပါအသွေးတပါတွေ့လားစာတစ်လုံးမပါဘူးစာတစ်ပါးလုံးမပါဘူးစာတွေကြီးပဲစွန့်မလွတ်နဲ့ဟိုစတိုရီကြီးပဲစွန့်ဟောနေတယ်နော်ဘာပြောလဲနိုင်ငံတော်ဆိုတာအဲ့ဒါပဲနိုင်ငံတော်တီးဖို့ဝိညာဉ်တော်တပါရေတပါအသွေးတပါတတိခံ၃ပါတညထို၃ပါသည်တညတညွတ်တယ်ဘာလို့ညီကြီးပေါ်မှာအလုံးလုံးနေအခုဝဉ္ဉင်မျက်စိမြင်နိုင်ကြပါစေဒါကြောင့်မလို့ဘုရားသခင်နိုင်ငံတော်ကဘာမှမတည်ဘူးစကားမှမတည်ဘူးစကားတွေပဲစွတ်ပြောနေတယ်โอเคဘာမှတည်တယ်တကောမှတည်တယ်ဒါကြောင့်မလို့ဘာသာစကားတက်တိုင်းလည်းမရဘူးသွားတာပဲခလေးတွေကုစိတ်ပွဲတွေဟိုမှာတွေ့လား revival ဆက်ပြီးသွားတယ်သူတို့ဘာပဲပျော်တယ်တဲ့အဲ့ညမှာချီးမွမ်းတာတဲ့ဟာကောက်ခေါ်ရတဲ့အင်္ဂလိပ်လူတွေပြောတဲ့တတိခံငါတို့နားလေတယ်တဲ့ဒါမဲ့ငါတို့တက်တာမလို့မရဘူးခုနမကောင်းတဲ့ဟိုနှာဘူးကားကြည့်တာကြည့်နေတာပဲတွေ့လားလူတိုင်းကိုတော့မဆိုးလို့ဒါပေမဲ့အများသောအားဖြင့်အရေးကြီးတာလွတ်မြောက်ဖို့လိုတယ်ဟာလေလုယာကျွန်တော်ဒီနေ့ပေးခြင်းနဲ့ message ကအဲ့ဒါပဲဒါကြောင့်ချစ်သောများရောက်စီတိုင်းကျွန်တော်ဒီနေ့အသက်တော်ပြင်ဆင်ရအောင်โอเคနော်ဒီနေ့ပွဲသွားတာခင်ဗျပျော်ဖို့သွားတာလားလွတ်မြောက်ဖို့သွားတာဟာစစ်မှန်တဲ့လွတ်မြောက်ခြင်းလိုတယ်အခုသူတွေလုံငယ်တွေစိုက်ဆက်ပတ်သက်ပြီးတော့အများကြီးအကြဆုံးနေပြီโอเคအာမအချောက်တွေရမ်းများနေပြီဟမ်လက်စပီယန်တွေရမ်းများနေပြီအဲ့ဒါစိတ်ဝင်ဉ္စိုးတွေစိတ်ဝင်ဉ္စိုးတွေကခလေးတွေလည်းဝင်ကုန်တာအမေရိကန်နိုင်ငံမှာတဲ့နော်အမေရိကန်နိုင်ငံမှာတဲ့အသက်12နှစ်အောက်ခလေးတွေ12နှစ်အောက်ခလေးတွေကမကောင်းတဲ့ movie တွေကြည့်နေပြီ iPad တွေမိဘတွေကပေးထားတဲ့ဖုန်းတွေအေးနော်ဘယ်လောက်လဲအယောက်100မှာအယောက်80ဟာဘာဖြစ်လဲ12နှစ်အောက်ခလေးတွေကအဲ့ဒီခုနပြောတဲ့ကျွန်တော်တို့မကောင်းတဲ့အပြာကားတွေကြည့်နေပြီအမေရိကန်နိုင်ငံမှာအဲ့တော့12နှစ်အထက်ကဘာလို့12နှစ်အထက်ကနေ16နှစ်ထိကဘာလို့လဲယောက်ျားလေးဆိုဂေးတွေများတယ်အချောက်တွေများတယ်မိန်းကလေးဆိုလက်စပီယန်တွေများလာပြီ
ဲ့ဒါကိုဘယ်သူက control လုပ်နေတာလဲအဲ့ဒါ sex ဝိညာဉ်ဆိုးကလုပ်နေတာဝိညာဉ်နဲ့စီမြင်နိုင်ကြပါစေ hallelujah ခမရနိုင်ငံတော်တွေမရောက်ရင်ဖခင်ရဲ့တကူကမလာဘူးတကူမလာရင်အဲ့ကောင်တွေကခမရအောင်မကြောက်ဘူးခမရစာတန်းကိုဗာမြအောင်မိတယ်ဖခင်ကိုတော့ခမရစုံစမ်းနေသူဖခင်နေရလူတယ်သူညစာတန်းကခမရသွားပြီးတော့ဟိုဟိုတောင်းလေးသိရမလားဟိုပွဲလေးလောက်နဲ့သွားပြီးတော့ဟိုဟိုသုံးလေးရက်စာသိရမလားခုံပေါက်တာလောက်နဲ့မရဘူးလွတ်မြောက်လို့မရဘူးတကယ်အသက်တာလည်းမှာအသက်ရဖို့တကူရဖို့လို့တယ် hallelujah အာမင်ဆရာပြောချင်တာဒါဟုတ်ပါဟုတ်တယ်နော်လိုအပ်ပါတယ်လူငယ်တွေဟလား revival service ဆိုတော့သွားဒါမင်းအဲ့သုံးလေးညလေးခုံပေါက်တာနဲ့လွတ်မြောက်တာမဟုတ်ဘူးအထဲထဲမှာအသက်ရဖို့လို့တယ်လွတ်မြောက်ခြင်းအသက်တကူဘိတ်သိက်ရဖို့လို့တယ်ဒါကြောင့်ဒီဗတ်တိဆန်ဆိုအလကားမဟုတ်ဘူးဒါကြောင့်ဘာပြောလဲမြေကြီးပေါ်နိုင်လေတဲ့ဝိညာဉ်တော်တပါရေတပါအသွေးတပါတွေ့လားမြေကြီးပေါ်နိုင်မြေကြီးပေါ်နိုင်ထိုသက်တေခံသုံးပါတညီတညွတ်တဲ့အခုလုံနေတယ်အခုလုံနေတာအခုမကြခင်ဖျားခင်တင်းဆဲတော့မယ်တင်းဆဲပြီးတာနဲ့အဲ့ဒီမြေကြီးပေါ်မှာအဲ့ဒါတွေမရှိတော့ဘူးရေလည်းမရှိတော့ရေတပါလည်းမရှိတော့အသွေးတပါလည်းမရှိတော့ဘူးဝိညာဉ်တော်တပါလည်းမရှိတော့အကုန်ရုပ်သိမ်းပြီအခုဆိုကြပါတော့မနေ့ပြန်နေမှာဟလား rapture လာမယ်ဟလားဖျားရဲ့ချီဆောင်ခြင်းလာပြီဆိုရင်ဒါတွေမရှိတော့ဘူးဒီနေ့ဒီပဲရှိတာဒါကြောင့်မိတ်ဆွေကိုယ့်ရဲ့တရားကိုကြည့်ဟိုနေ့ဆံမလက်လက်ပြောတာသိကောင်းတယ်ခင်ဗျဘာဖြစ်တယ်ညာဖြစ်မြောကိုလွတ်မြောက်လာကိုလွတ်မြောက်လာဘာလွတ်လွတ်လောက်မှန်းတော့မသိဘူးတချို့ခရိယန်တွေကဘာလွတ်လွတ်လောက်မှန်းတော့မသိဘူးလွတ်မြောက်ပါလေဘာမှမလွတ်တာဟိုဘာဟိုဘုရားကြောင့်မပုံမှန်တက်တာအဲ့ဘုရားကြောင့်နေရလဲခင်ဗျလွတ်ဖို့လိုတယ်ဟာလေလုယာကျွန်တော်ပြောချင်တာဘာဖြစ်လို့လဲခင်ဗျကိုဘုရားကြောင့်နေမှာဘုရားထားဖို့မဟုတ်ဘူးလူအပေါင်းတို့ကယ်တင်ခြင်းရောတမန်တော်တွေခင်ဗျကိုအသုံးပြုချင်တယ်ဟာလေလုယာအာမင်ဟမ်အဲ့ဒါပြောတာဟုတ်တယ်နော်ဖခင်ကြောင့်မှာပဲတက်တာအနည်း40ရှိပြီတယောက်မှလည်းအေဝံဂေလိမပြောလူလည်းမပြောလဲဘူးသင်တို့ဒီဤလောကကြီးစာဤလောကကြီးအလင်းနဲ့တခါမှလည်းမလင်းဘူးဖခင်ကြောင့်ပဲပတ်တက်နေအဖွဲတွေရှိတယ်နိုးမိတ်ဆွေကျွန်တော်လို့ပြောလို့ဖခင်ကြောင့်မတက်အောင်ပြောတာမို့လို့သင်ဘဝကိုသင်ဆုံးရှုံးနေအောင်မမြင်လို့ပြောပြတာနိုးသင်ကိုဖခင်ကြောင့်မတက်ဖို့ဖခင်ထားတာမဟုတ်ဘူးယေရှုကဘာပြောလဲငါအမှန်ကန်ဆိုသည်ကားတဲ့ငါကိုယုံကြည်တဲ့သူကငါပြုတော်မှုကိုပြုမယ်တာဟာဒီလောက်ကောင်းတာဗျာဟုတ်တယ်မလားပြာယောရှိကိုယုံတဲ့လူလေမယုံတဲ့သူမပါဘူးစံစာအဲ့တိုင်းပြောတာယေရှုကိုယ်တိုင်ပြောတာငါအမှန်ကန်ဆိုသည်ကားတဲ့အယေရှုပြောတဲ့စကားငါကိုယုံကြည်တဲ့သူဟာငါပြုတော်မှုကိုပြုမယ်ငါကိုမယုံတဲ့ကောင်မပြုဘူးအဲ့တော့မစ္စတင်ကအခုယုံကြည်သူဖြစ်တာဘယ်နှစ်နှစ်ရှိပြီလဲဘယ်နှစ်ဆယ်ရှိပြီလဲ10နှစ်အနည်း20နှစ်30ယေရှုပြုတော်မှုပြုပြီလားမပြုဘူးခင်ဗျာယုံကြည်သူမဟုတ်ဘူးကျွန်တော်ဒီလိုပြန်ပြောမယ်ဘာလို့ခင်ဗျာပြုမှမပြုတာဟုတ်တယ်မလားအဖြေရရှင်းနေရပဲအဲ့ဒါပဲရှင်ရှုကတော့ပြောတယ်ငါကိုယုံကြည်တဲ့သူကငါပြုတော်မှုကိုပြုမယ်ယုံဟန်ဆက်လေးငယ်ဆက်နှစ်ကိုပြတ်ဖတ်အဲ့တခါနဲ့ကိုဆင်ကြလိုက်မိတ်ဆွေဒီနေ့အဲ့တဲ့တာအဲ့နှုတ်ကတော့တင်းတဲ့တာကအသက်ပြင်းပြီးသွားပြီပွဲသိမ်းပြီဟာလေလုယာဆရာပြောချင်တာအဲ့ဒါပဲဒီနေ့အရေးကြီးတာကိုယ့်တက်တာမှာကိုယ်လွတ်မြောက်ဖို့လိုတယ်ဟာလေလုယာအာမင်လွတ်မြောက်ဖို့လိုတယ်ဒီနေ့လူတွေကမလွတ်ဘူးဘယ်လွတ်မလဲဘာလွတ်လို့လုံးမလောက်မသိဘူးပဲရောက်လို့ရောက်မှလည်းမသိဘူးဒါကြောင့်ဆရာဒီနေ့ဒါလေးကို share ပေးတာ okay ရောက်ချစ်တော်မြတ်ရောက်စီတယ်ကျွန်တော်အသက်ပြည့်စင် hallelujah ဟိုအမျိုးတွေလည်းဟွာလေးလည်းပြပင်လေးလေးလည်းစီးလေးလည်းပြခြင်းလေ yes စင်းလေးလည်းပြခြင်းလေ okay wow အဲဟိုမှာပင်လေးလေး yeah တွေ့ရောအဲအဲ့လိုအဲ့လိုဟိုမှာတွေ့လား yes ဟိုနောက်မှာပင်လေးအဟောပါလေးနဲ့တော့လာ Yes ဒီနေ့အစမိုက်လေအေး hallelujah ဒီမှာပုကောတော့နောက်လေးလေးတွေ့စီခြင်းနဲ့နော်အာအဲ့ဒါကြောင့်ပြောတာဒီနေ့အရေးကြီးတာမိတ်ဆွေဘယ်သူပဲဖြစ်ဖြစ်နော်ဘဲဆရာညာဆရာအရေးမကြီးဘူးအရေးကြီးတာကိုယ်သက်တာမှာလွတ်မြောက်ဖို့အရေးကြီးတယ် hallelujah နိုင်ငံတော်တွေရောက်ဖို့လိုတယ်နိုင်ငံတော်တွေရောက်မှမိတ်ဆွေသင်သက်တာလွတ်မြောက်မှာဖြစ်တယ်နိုင်ငံတော်တွေမရောက်တော့မလွတ်ဘူးတော့ဆရာပြောချင်တာအဲ့ဒါပဲနိုင်ငံတော်တွေမရောက်လို့ဆိုတော့မလွတ်ဘူးနိုင်ငံတော်ရောက်တဲ့သူပဲလွတ်တာ okay hallelujah yes နော်ဒါကြောင့်မလို့ဆရာပြောချင်တာဒီနေ့အရေးကြီးတာကနှုတ်ထခြင်းပွဲတွေသွားတယ်ကောင်းပါတယ်ကောင်းပါတယ်အဲ့တညပဲနှုတ်ထတာမလုံးနဲ့အဲ့ပွဲလေးပဲနှုတ်ထတာမလုံးနဲ့ထာဝရနှုတ်ထခြင်းဖြစ်ဖို့လိုတယ် hallelujah အသက်တာကြောင့်လို့ဆရာအဲ့ဒါကိုပြောချင်တာဒါကြောင့်မလို့ဘာပြောလဲဖခင်ကနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာ okay ဒီနေ့လူတွေကနှုတ်ထခြင်းပွဲရှာတယ်သွားပြီခင်ဗျာနှုတ်ထခြင်းပွဲရှာရင်တော့ခင်ဗျာဒုက္ခရောက်မှာနော်ဖခင်ကနှုတ်ထခြင်းနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းပဲရှာပါလို့ကျမ်းစာမှာပြောတယ်နှုတ်ထခြင်းပွဲရှာပါလို့မပြောဘူးခင်ဗျာနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းဆိုရယ်ယေရှုနိုင်ငံတော်ဆိုရယ်ယေရှုသင်တက်တာလေရောက်လာရင်သင်ရတက်တာလုံးနှုတ်ထပြီဖြစ်တယ် hallelujah သင်အားဖြင့်သင်နဲ့တွေ့တဲ့သူကနှုတ်ထမှာအခုကျွန်တော်ကနှုတ်ထပါ2007နဲ့
ဘာလို့နိုင်ငံတော်ကျွန်တော်တီးသွားပြီကျွန်တော်နိုင်ငံတော်ရောက်သွားပြီကျွန်တော်နိုးထတဲ့အတွက်ဘာဖြစ်လဲကျွန်တော်နဲ့တွေ့ရသူအလုံးအခုမှလူပြူတွေကဆက်တွေ့လားအဲ့ကောင်လေးဆိုကျွန်တော်အင်္ဂလိပ်လိုပြောနေမှာမဟုတ်ဗမာလိုပဲပြောတာကျွန်တော်အင်္ဂလိပ်လိုတရားမဟုတ်ဘူးဘယ်တော့မှလည်းမဟုတ်ဘူးကျွန်တော်နော်အဲ့လိုဆိုပြတာတော့မဟုတ်ဘူးဒါပေမဲ့မဟုတ်သေးဘူးကျွန်တော်ကျွန်တော်ဗမာလိုပဲပြောတာဒါပေမဲ့သူတခုခုခံစားလိုက်လာတယ်ကျွန်တော်သွားတဲ့ဒီအိမ်မှာဟိုကလည်းဗာလဲဟို home session လာတယ်အဲ့မှာဗမာလိုပြောလဲထိုင်းနေရဆွတ်တောင်းပေးတာခံယူတယ်ပြီးတော့ဘာဖြစ်လဲသူလာပြီးတော့သူရဲ့ဘဝမှာမလွတ်မြောက်တဲ့အရာလေးကိုလာသက်သေခံတယ်။သူ့မှာဒီ sex နဲ့ပတ်သက်တဲ့ခြိနှောင်ခြင်းတွေရှိတယ်တဲ့။အဲ့ဒါလေးကိုလွတ်မြောက်ခြင်းတဲ့။ဘယ်လိုလုပ်ရမလဲတဲ့။ Okay ။အဲ့ဒါနဲ့ဆရာပြောတယ်မနေ့ပြန်ငါတို့ဗတိဇံမင်္ဂလာရှိတယ်ဒီရေ၌နော်ဘုရားသခင်လွတ်မြောက်ခြင်းပေးတဲ့လူတွေတက်တဲ့များကြီးရှိတယ်။မင်းခံယူနိုင်ခံယူမခံယူခြင်းလည်းနေဒါမင်းသဘော။ရောက်အောင်လာတယ်။ပူအေးအေးဆက်နေတာအေးဆက်နေရေထဲမှာလာခံယူတယ်။ဟာဘုရားဝိညာဉ်တော်အလွတ်လုပ်တယ်တဲ့။ငါရမ်းခံစားရတယ်။ปูนี่ล่ะเว้ยน่ะอะมันยังอี้นี่ล่ะอารมณ์ขันซ่าดิมาโหอม่าดิยอเนาะกระชินกระชินอม่าดิชื่ออ่าตรุแล้วยีเลยกูลุ่มหยอกจ๋าเลยเนาะだจังดินี่ซอซอပြောจินน่ะกะดินี่อี้จี้ดาญีกูบ้องเนี่ยเราอัตตามานายงานโดเรยောက်บ่หลุเลยตาเว้ยเสียไปจินเนเมสเสจอ่ะอะดาเว้ยเนาะนายงานโดเรยောက်บ่หลุเลยนายงานโดเรยောက်มาเราอัตตาบาเพล่ลุ่มหยอกชิ้นขึ้นมาลุ่มซุบ่ลุ่มปูไอ้คลีอ่ะบาเพล่คุณน่ะตูรีไวเวอร์ซาร์วิสตั้วดาเว้ยลุงเหงดิตั้วเลยตูตั้วเลยดิดรามันมาอ่ะเด้ตูตั้วเลยလူငယ်တွေအများကြီးနဲ့တွေ့ရတယ်အင်္ဂလိပ်လိုဟောတယ်တဲ့အင်္ဂလိပ်လိုပြောတယ်နားလေတယ်နားလေတာပဲရှိအသက်တာလွတ်မြောက်တာမရှိဘူးဒါကြောင့်မလို့ဘုရားရဲ့နှုတ်ကပတ်တော်ကတစ်ကောင်းနေတော့ဘုရားသခင်ရဲ့နိုင်ငံတော်ကစကားမှမတည်ဘူးတဲ့တကောမှတည်တယ်တဲ့ဟာလေလုယာအာမင်ဘုရားသခင်နိုင်ငံတော်မှာတည်လေစကားမှမတည်ဘူးတကောမှတည်တာအင်္ဂလိပ်စကားနားလေလို့လည်းလွတ်မြောက်တာမဟုတ်ဘူးအခုဗတ္တိဇံနဲ့ခံပြီးဟာငါလုံးဝ free ဖြစ်သွားပြီတဲ့ဟာလေလုအခုတည်းကခံစားနေရတယ်မနေ့ကအဲ့ကောင်လေးလာခံယူတယ်ကြည့်အဲ့ဒါနော်ဝေးလေးနော်ဒါကြောင့်မလို့ဆရာပြောချင်တာပါလေဆိုတော့ဒီမှာချက်တော်မြောက်ရောက်စီတာကျွန်တော်တက်တော်ပြင်ဆင်အောင်ဒီနေ့ဘုရားကနိုင်ငံတော်နဲ့ဖြောင်းမခြင်းဝယ်ရှာခိုင်းတယ်ဘာပွဲရှာပါညာပွဲရှာပါမပြောဘူးနော်မင်းတို့လိုတဲ့ထိုးအရာတွေငါပေးမယ်တဲ့ထပ်၍ပေးမယ်တဲ့အဲ့တော့အရေးကြီးတာကိုယ်တက်တာကနိုင်ငံတော်တဲ့ကိုရောက်ဖို့လိုတယ်နိုင်ငံတော်ဆိုတဲ့ဘုရားကိုယ်တက်တာလေးရောက်လာဖို့လိုတယ်လွတ်မြောက်ခြင်းအဲ့ဘုရားရောက်လာမှာစစ်မှန်တဲ့လွတ်မြောက်ခြင်းရမှာအဲ့ဘုရားရောက်တော့မလွတ်ဘူးမိတ်ဆွေဘာမှမလုပ်ဘူးဘာမှမလုပ်ဘူးစိတ်ချကျွန်တော်ပြောမယ်ခင်ဗျာဘာမှမလုပ်ဘူးနောက်ဆုံးကိုယ်ခင်ဗျာဘာသာရေးတွေလည်းမလုပ်ဘူးအဲ့ဖခင်ကြောင့်ပဲပုံမှန်တက်ပြီးနောက်ဆုံးမှာခရစ်တော်နဲ့အိပ်ပျော်ခြင်းနဲ့သေသွားမှာကျွန်တော်ပြောမယုံကြည်အခုဘာသာရေးနဲ့သွားလို့သေကုန်ပြီသေကုန်ပြီအများကြီးပဲ No မိတ်ဆွေဘာသာရေးနဲ့မသွားဒီအချိန်မှာဖခင်နဲ့သွားအာမင်ဆရာချစ်လို့ပြောမယ်အရောက်စီတာအမျိုးတွေအားလုံးဘာမှပြီးသားအလုံးဘာသာရေးနဲ့မသွားနဲ့ဖခင်နဲ့သွားဖခင်နဲ့သွားရင်တင့်ကိုအဲ့ဖခင်ကတင်ဆဲခြင်းမှာတင်နောက်ဆုံးကုန်ကုန်ပြောမယ်တင်ဖရားရဲ့ဝိညာဉ်အသက်ရရင်တင်ရလေဘာသာရေးကလွတ်မြောက်နေမှာကောင်းတင်ချိုင်းကုန်းမှာလွတ်သွားလိမ့်မယ်ဟာလေလုယာကျွန်တော်ပြောအောင်ပြုံးကြည့်တင်ချိုင်းကုန်းလွတ်ပြီးတော့ဖရားရဲ့ခြိဆောင်ခြင်းနဲ့ခမည်းအရှင်လက်လက်ပါသွားမှာဖြစ်တယ်ဟာလေလုယာအေးအဲ့ဒါပဲလွတ်မြောက်စစ်မှန်တဲ့လွတ်မြောက်ခြင်းတော့အဲ့ဒါဘာဖြစ်လဲဖရားသခင်သားဖြစ်တော်သူမြည်ဒီကလောကကိုအောင်နေတယ်လောကကိုအောင်ခြင်းအကြောင်းမူကားငါတို့ယုံကြည်ခြင်းနဲ့ကျွန်တော်လောကတွေအောင်မလို့လေတင်ချင်းလောကလည်းအောင်မလို့လေဟာလေလုယာယေရှုကကျွန်တော်တို့တေပေးပြီးပြီတော်ပြီမိတ်ဆွေအဲ့တစ်တန်ကဘာလို့လာလဲဘာအတွက်လဲကျွန်တော်တို့လာသေးပေးတာကျွန်တော်တို့လာရှင်ပေးတာအခုလည်းမကြခင်ပြန်ပြီးသိမ်းဆဲတော့မှာဟုတ်လားကျွန်တော်ပြောရှင်းရှင်းလေးကျွန်တော်လွန်ချူကြီးပြောနေရမို့မိတ်ဆွေတေချာစဉ်းစားမိတ်ဆွေโอเคတေချာစဉ်းစားမိတ်ဆွေအချိန်တွေကတရွေ့ရွေ့သွားနေပြီအတန်ဝင်းရင်ဆုံရှုံငယ်ရင်ဘာနဲ့မှရွေဝယ်မရဟုတ်ပြီနော်ဒါကြောင့်လို့ကိုယ်တက်တော့တေချာစဉ်းစားယေရှုကတစ်တိုင်ပုံမှာငါတို့သေရမယ်ဟာလေအလုံးသေပေးပြီးပြီငါတို့ရှင်ဖို့အတွက်လည်းရှင်ပေးနေတယ်အခုငါတို့လည်းပြန်လဲပြီးတော့ခြိဆောင်ခြင်းမှာပြန်သိမ်းဆဲမယ်လေကဲအဲ့တော့ဝိစီသေခြင်းသေးလားသေခြင်းသေးရင်တော့သင်ဒါသင်ရဲ့ရွေးချယ်ခြင်းပဲဖခင်က option ပေးပြီးသားဟုတ်တယ်မလားဒါကြောင့်ကိုကနိုင်ငံတော်တွေရောက်ဖို့လိုတယ်လွတ်မြောက်ဖို့လိုတယ်နော်ဒီလောကကိုအောင်တဲ့သူဖြစ်ဖို့လိုတယ်ဒါကြောင့်မို့လောကတွေရှိတယ်လောကပေါင်းစုံရှိတယ်ဟာလားကျွန်တော်အများအားပြောတယ်စီးပွားရေးလောကဘာသာရေးလောကဟာလားလူမှုရေးလောကနိုင်ငံရေးလောကအသင်းတော်လောကလူမျိုးရေးလောကဂိုင်းကနာလောကဟောအများကြီးပဲလောကတွေနော်မိတ်ဆွေဘယ်လောကတော့မရှိတယ်သင်ဟာလောကကိုအောင်တဲ့သူဖြစ်စေပါအာမင်နောက်ဆုံးပြောချင်တဲ့လောကကဘာလဲသေခြင်းလောကဆိုတာရှိတယ်သေခြင်းလောကဆိုတာရှိတယ်နော်မိတ်ဆွေကျွန်တော်သေရမယ်ဟောယေရှုဖခင်ကသေပေးပြီကျွန်တော်သေစားမလို့တော့ဟာလေလုယာကျွန်တော်သေစားမလို့ဘူးဒါကြောင့်ကိုကဘာလို့ဖို့လို့လဲအဲ့ဖခင်ရဲ့အသက်ရဖို့လို့လေတခုတော့ရှိအသက်ရမှရမယ်အသက်မရရင်တော့မရဘူးချမ်းသာပဲရလို့မရဘူးဖခင်သခင်ဘာဖြစ်လဲနိုင်ငံတော်ကဘာမှမတည်ဘူးလေစကားမှမတည်ဘူးစကားမှမတည်ဘူးဖခင်သခင်နိုင်ငံတော်ကစကားမှမတည်ဘူးဘာမှတည်လဲတကောမှတည်တယ်
အင်္ဂလိပ်စကားနားလည်လို့လည်းလွတ်မြောက်တာမဟုတ်ဘူး။ Okay? တရားဟောချက်တွေနားထောင်ပြီးအင်္ဂလိပ်လိုနားထောင်လို့လည်းလွတ်မြောက်တာမဟုတ်ဘူး။စစ်မှန်တဲ့လွတ်မြောက်ခြင်းဟာဖခင်ရဲ့တကူနဲ့တွေ့မှာဖြစ်တယ်။အာမင်။အယောက်စီတိုင်းကိုဖခင်ကောင်းပေးပါစေ။ Hallelujah. Okay, အမျိုးတွေနော်။ဟိုမှာတွေ့တယ်နော်။ဆရာနည်းနည်းပြန်လှည့်ပြမယ်။ Okay. ဟူးဒါတော့ဆရာတို့တဲတဲ့ဟိုတည်းကြီးပေါ့နော်။ Oh, နော်ဝေနိုင်ငံကတော့ Oh my God. ဆရာတို့မပြောတော့ဘူး။တိတ်မွန်းတင်ရကြတယ်။ကောင်းတယ်ဗျ။နေရာလေးဆရာအရင်ကြိုက်တယ်။ဒီပါဆရာတဲတဲ့အိမ်လေးရဟိုမှာဟိုမှာ yes ဟိုပါမှာတတိယနေအဲ့နေရာလေးကိုသွားတာဒါပေမဲ့ wifi ကမကောင်းတော့အဲ့နေရာမှာရိုက်လို့မရအောင်ဆရာလည်းအမျိုးတွေကိုပါပဲကြည့်ပြောရင်ဆိုရင်လည်း wifi ကတစ်ချက်ချက်ပြတ်ပြတ်သွားတယ်တွေ့နော်အဲ့ဒါပင်လေပဲအဲ့ဒါပင်လေပဲအဲ့မှာဟိုတရားလေးတွေရှိတယ်ဟိုအောက်မှာအောက်မှာဒါပေမဲ့ဒီကတော့မမြင်ရအောင်ဆရာဟိုဘက်အဆောင်သွားရင်အဲ့ဘက်သွားရင်အင်တာနက်ကပြတ်သွားအခုပဲဟုတ်တယ်နော်အဲကြောင့်ခြေတော်ရောက်စီတိုင်းကျွန်တော်တက်တော့ပြင်ဆင်ရအောင်အရေးကြီးတာနိုင်ငံတော်ဘာမှမတည်ဘူးလေစကားမှမတည်ဘူးဆရာတရားလေးကိုဒီနေ့ဘာလို့ပူဝင်ကားကျင်လာလဲမနေ့ကအဲ့ကလေးလာတော့မင်းတို့ဟိုမှာသွားတယ်လို့ drummer မှာသူတို့ဟာလာ revival service သွားတယ်တဲ့အင်္ဂလိပ်လိုတရားဟောတယ်တဲ့အကုန်နားလေတဲ့မလွတ်မြောက်ဘူးလားလို့ဆိုမလွတ်မြောက်ဘူးတဲ့စကားမှမတည်ဘူးလွတ်မြောက်ချက်ဆိုတာတကောမှပဲတည်တယ်ဟာလာလို့ရအာမင် yeah Israel လာမယ်လာမယ်လာမယ် Israel လာမယ်မပူနဲ့ဖျားပို့လာလိမ့်မယ် hallelujah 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 yes okay เนาะအမျိုးတွေရောက်စီတိုင်းကိုဖျားရှင်ကောင်းပေးပါစေဖျားသခင်နိုင်ငံလိုမှတည်လဲစကားမှမတည်ဘာမှတည်လဲတကောမှတည်တယ်ဟုတ်ပြီเนาะတရားဒီပါတီဇန်ဆိုတာဘာလို့တာလဲเออตะโกตะโกขันอยู่ล่ะเนาะตะตาไม่ลุ่มหยอดได้ยาฤกูลุ่มหยอดขึ้นหลูฮ้องโบว่าโบบาเปิ่ลเยเด้มาตะเก๋เนาะกุนกก็วนขันพี่รอหลูฮ้องโบตะโจพี่เห็นหลูติสอพยาไปเด้วิญญินติไปติติตะโกติตะตาติกูขันอยู่ผิดเด้เอ้ามาเราบาเปิ่ลเยเราตะตามาเอ้ยนี่ลุ่มหยอดขึ้นผิดมาผิดเด้หอบีเนาะหอดิเนาะเยสิมันเนลุ่มหยอดขึ้นกูตะมะนี่อยู่อยู่เรื่อยๆยากกว่าจ้ะพี่เราทีนี้ทับพี่รอကျွန်တော်တကြာ2နာရီကြာရင်ကျွန်တော် chat service ရှိတယ်အဲ့မှာနှုတ်ကတော့ဆရာဝင်ရမယ်အဲ့မှာတက်တဲ့ခံချက်လေးရယူဖြစ်ရင်ထပ်ပြီးတော့တက်တဲ့ခံချက်ယူပြီးတော့အားလုံး share ပေးမယ်နော် hallelujah okay နော်အရောက်စီတော်ဖျားရှင်ကောင်းပေးပါစေဟုတ် hallelujah ရောက်စီတော်ဖျားရှင်ကောင်းပေးပါစေ okay bye bye see you next time okay god bless you all bye bye